ကြောက်တူးကျင်တဲ့ညီကိုတွေကျွန်တော်နဲ့အတူတူးမယ်လာဒီမှာနောက်ကဂျောတစ်ချက်ရှိုးကြောက်တူးကျင်တဲ့ညီကိုတွေအတွက်နာကြောက်ကောင်းရမှာမလုပ်မယ်ဆိုလားပဲတော့မယ်ကြောက်တူးဓမားလေးရဲ့လောပန်းလေးမို့အမငယ်ပါနဲ့ကွယ်ကဲတူးကြမယ်ဗျာအောက်မှာလည်းဂျောတွေပဲကြိုက်တဲ့နေရာတူးလို့ရတိလား စပီနဲ့ဗျစပီနဲ့လာတူးရသူက နာငါပြင်းမယ် ဟဲ့မင်းဘယ်သွားနေအောင် ဒီမှာဒီဘက်ကပြေးလို့ကောင်းတယ် ချောရဟာဒီနာဟောလာမယ်ကျင်းနေထားလေကွာဒါတော့ကျင်းတူးမဲ့နေရပါလောစင်ဒီခုံသွားတူးပါဗျာ ငါတော့မှရေကြီးနေဘူးထွန်းရမှာ ခုံသွားတူးရရင် ဟောဒီမှာဟဲ့လိုက်ပြေးလိုက်အောင်လေလာနေရကဲဒီတော့ရှင်းတူးမယ်ရှင်းတူးမယ်မိတ်ဆွေတွေတူးလို့ရပြီဗျာရင်းမယ်နောက်ကကျွန်တော်တို့တော့ဟိုဘက်မှာဒါဒီနေ့တူးမှာ တူးမှာ သွားဆော့မှာ ဒါစားမှာ မှန်ကန်ဆော်တော့မှာ ငါစားမှာโอเค